အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ခင်မအူဖြစ်ပါတယ်ကျွန်တော်က YouTube မှာ YouTube ငွေချာသမီးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအများအန်းတင်ပေးနေတဲ့ဒီတစ်ယောက်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ်အကြောင်းအရာလေးကတော့ YouTube မှာဗီဒီယိုတွေတင်ပြီးတဲ့အခါမှာဒီကိုယ့်ရဲ့ YouTube ဗီဒီယိုတွေမှာခုလိုမျိုးဓာတ်ပုံလှလှလေးတွေကတ်ထားပြီးတော့လူတွေစိတ်ဝင်စားမှုရှိအောင်အတွက်ဒီလူတွေစိတ်ဝင်စားမှုရှိအောင်အတွက်အခုလိုမျိုးပြင်ကနေပြီးတော့ဗီဒီယိုတစ်ပုတ်မှာဓာတ်ပုံလှလှလေးတွေကိုကတ်တဲ့နည်းစနစ်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီလိုမျိုးဗီဒီယိုတစ်ပုတ်မှာပြင်ကကတ်တဲ့ဓာတ်ပုံလှလှလေးကိုဘာခေါ်လဲဆိုတော့ဒီဟိုဗီဒီယိုတစ်ပုတ်ရဲ့ကဘာ YouTube မှာဆိုရင်တော့ thumbnail လို့ခေါ်ပါတယ် YouTube thumbnail လို့ခေါ်ပါတယ်အခုလိုမျိုးဒီ YouTube ဗီဒီယိုတစ်ပုတ်မှာဒီအခုလိုမျိုး thumbnail ဆိုတဲ့ဒီဓာတ်ပုံလေးကိုဒီဘယ်လိုလုပ်ရလဲဆိုတော့အကြောင်းကိုကျွန်တော်အခုပြောပြပေးသွားမှာပဲဖြစ်ပါတယ်အခုလိုမျိုးဒီအခုလိုမျိုးနေပြီးတော့ဒီလိုမျိုးဓာတ်ပုံကိုဘယ်လိုပြုတ်လို့ရလဲဆိုတော့ဒီအကြောင်းအရာကိုကျွန်တော်တို့ကြည့်လိုက်ရအောင်အရင်ဦးဆုံးဒီမိတ်ဆွေတို့မှာဒီအခုလိုမျိုးဓာတ်ပုံရှိနေရမှာဖြစ်ပါတယ်ဒီဓာတ်ပုံရှိနေပြီဆိုရင်ကိုယ့်ရဲ့ဓာတ်ပုံဟာဆိုလို့ရှိရင်ဒီနောက်ခံ background တွေကိုဖျောက်ပြီးသားဖြစ်ရပါမယ်ဒီဓာတ်ပုံရဲ့နောက်ခံ background ကိုဖျောက်ဖို့အတွက်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဖုန်းထဲကနေပြီးတော့ဒီ send ဆိုတဲ့နေရာလေးကိုနှိပ်လိုက်လို့လေးရတယ်ဒါမှမဟုတ်ဒီကျွန်တော်တို့ရဲ့ဖုန်းထဲမှာ remove bg ဆိုတဲ့ဒီ software လေးရှိထားရမှာဖြစ်ပါတယ်ဒီ software လေးထဲကဝင်ပြီးတော့လေးလုပ်လို့ရပါတယ်ကျွန်တော်ကနေပြီးတော့ဒီနောက်ကလုပ်လို့ရသလိုကျွန်တော်ပြင်ကိုထွက်ပြီးတော့လုပ်ပြပါမယ်ဒီ remove bg ဆိုတဲ့software လေးထဲကိုဝင်လိုက်ပါပြီးရင်တော့ဒီနေရာမှာ upload image ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ gallery ဆိုတာလေးကိုဝင်လိုက်ပါပြီးရင် album ထဲကိုဝင်လိုက်ပါ album ထဲကိုဝင်ပြီးပြီဆိုရင်ကိုနောက်ခံ background ဖျောက်မဲ့ဓာတ်ပုံကိုရှာရမှာဖြစ်ပါတယ်ဒီမှာရှာပြီးပြီဆိုရင်အဲ့ဒီဓာတ်ပုံလေးကိုထောက်လိုက်တာနဲ့ဓာတ်ပုံရဲ့ background ကိုဖြောက်ပြီးသားဖြစ်သွားမှာပါအခုဆိုရင်ဓာတ်ပုံရဲ့ background ကဖြောက်ပြီးသားဖြစ်ပါတယ်ဒီဓာတ်ပုံကို download ဆွဲရပါမယ် download ဆွဲဖို့အတွက် download ဆိုတဲ့ကလုတ်လေးကိုတစ်ချက်လေးနှိပ်ပေးလိုက်ပါဒါဆိုရင် download ဆွဲလို့ပြီးပါပြီ download ဆွဲလို့ပြီးပြီဆိုရင်ကျွန်တော်တို့ဒီ Pixel Lab ဆိုတဲ့ application လေးထဲကိုသွားရပါမယ်ဒီ Pixel Lab ဆိုတဲ့ application လေးကိုဖွင့်လိုက်ပါ Pixel Lab ဆိုတဲ့ application လေးကိုဖွင့်လိုက်ရင်ဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ဒီနေရာဒါကတော့စာရည်ရွေးတဲ့နေရာဖြစ်ပါတယ်ဒီဒါကိုလောလောဆယ်ကျွန်တော်ခဏလေးဖြတ်ထားလိုက်ပါမယ်ပြီးကျွန်တော်တို့ဘယ်နေရာကိုသွားရမှာလဲဆိုတော့ဒီမှာဒီဟိုပါတော့လေးထောင်ကွက်လေးနှစ်ခုထက်ထားတဲ့နေရာလိုမျိုးအဲ့ဒီနေရာကိုသွားရမယ်ဒီနေရာမှာဒီ image ဆိုတာရှိတယ်ပြီးရင် gallery ဆိုတာရှိတယ် image ဆိုတာကဒီ software ထဲမှာပါတယ်နောက်ခံ background တွေဖြစ်ပါတယ်ဒီ background တွေကိုကြိုက်ရင်လည်းယူသုံးလို့ရပါတယ်ဒါမှမကြိုက်ဘူးဆိုရင်လည်းကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ကိုတခြားနေရာတွေကရှာထားတဲ့နောက်ခံ background တွေကိုယူသုံးမယ်ဆိုရင်လည်းသုံးလို့ရပါတယ်။ဒါဆိုရင်တော့ကျွန်တော်ကဒီ background တွေကိုမသုံးပါဘူး။ဒီ background တွေကိုကျွန်တော်မသုံးဘူးဆိုတော့ဒီ gallery ထဲကိုဝင်လိုက်ပါမယ် from gallery ဆိုတဲ့ထဲကိုသွားလိုက်မယ်။ပြီးရင်တော့ကျွန်တော်တို့ရွေးချယ်တဲ့ file ကိုဒီမှာဒီနောက်မှာညှားလေးရှိပါတယ်အပေါ်မှာဒီညှားလေးကိုနှိပ်ပြီးတော့ image ဆိုတာလေးကိုနှိပ်လိုက်ပါ။ပြီးရင်တော့ကိုနောက်ခံ background ရှိတဲ့ဓာတ်ပုံဖိုင်ထဲကိုဝင်ပြီးတော့ရှာလိုက်ပါဒီကျွန်တော်ကတော့ဒီ background လေးကိုသုံးမှာဖြစ်ပါရဲ့ဒီ background လေးဒီဓာတ်ပုံလေးကို select လုပ်ပြီးတော့ဒီပေါ်က select ဆိုတဲ့နေရာလေးကိုအချက်နှိပ်ပေးလိုက်ပါဓာတ်ပုံရဲ့ size ဟာဒီ size ဖြစ်နေလို့မရပါဘူးကျွန်တော်တို့ဓာတ်ပုံ size ကိုဒီမှာဒီ YouTube ရဲ့ video တွေမှာပြင်ကအလှကက်တဲ့ဓာတ်ပုံရဲ့ size ဟာ 16:9 ဖြစ်ပါတယ်ဒီ show ဒီ ratio လေးကိုကျွန်တော်တို့လုပ်ပေးရပါမယ်เนาะပြီးရင်ဒီဟာလေးကိုပိုကြိုက်တယ်လို့အချင်းရှေ့လုပ်လို့ရပါတယ်ဒါဆိုရင်ကျွန်တော်ဒီလောက်လေးထားလိုက်မယ်16:9 နဲ့ယူထားပြီเนาะဒီလောက်လေးထားလိုက်မယ်ပြီးရင်တော့ဒီမှာအမှန်ရှေ့လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ background ကိုရွေးရှည်လို့ပြီးပါပြီ background ကိုရွေးရှည်လို့ပြီးရင်တော့ကျွန်တော်တို့ရဲ့ background ဖြောက်ထားတဲ့ပုံကိုသွားယူရမှာဖြစ်ပါတယ်background ဖြောက်ထားတဲ့ပုံကိုဘယ်ကနေယူရမှာလဲဆိုတော့ဒီမှာအပေါ်ကအပေါင်းဆိုတဲ့နေရာလေးကိုဒီအပေါ်ကဒီဘေးဘက်အပေါ်ထိန်းနားလေးကအပေါင်းဆိုတဲ့နေရာလေးကိုနှိပ်လိုက်ပါပြီးရင် from gallery ဆိုတာလေးကိုနှိပ်လိုက်ပါဟ
from gallery ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကို background ဖြောက်ထားတဲ့ file ကဒီ file ထဲမှာမဟုတ်ပါဘူး download file ထဲမှာမဟုတ်ပါဘူးဒါဆိုရင်ကိုသွားရှင်တဲ့ file ကိုဒီမြားလေးကိုနှိပ်ဒီ image ဆိုတာလေးကိုနှိပ်ဒီ background ဖြောက်ထားတဲ့ file ကဒီ remove bg ဆိုတဲ့ file ထဲမှာဒီ file ထဲမှာဖြစ်ပါတယ်ဒါဆိုရင်ဒီ file လေးကို share link နှိပ်ပေးလိုက်ပါပြီးရင်ဒီမှာဒီအပေါ်မှာကို background ဖြောက်ထားတဲ့တပ်ပုံကဒီမှာပါဒါဆိုရင်ကျွန်တော်တို့အဲ့ဒီ background ဖြောက်ထားတဲ့တပ်ပုံလေးကို select လုပ်ပြီးတော့ဒီအပေါ်က select ဆိုတဲ့နေရာလေးကိုတစ်ချက်ထောက်ပေးလိုက်ပါပြန်တော့ဒီပုံကိုကိုကလိုအပ်တယ်လို့ site ကိုရွေးရှိလို့ရပါတယ်ဒီတိုင်းရွေးလိုက်ရင်လည်းရပါတယ်ဘာလို့လဲဆိုတော့ဒီဖက်ကနေရာတွေမှာ background ကမရှိတော့လို့ဖြစ်ပါတယ်ကျွန်တော်ကတော့ဒါပေမဲ့ 1:1 ကိုရေးတတ်ပါမယ်ဒါကတော့ပုံသေးမဲ့လို့မရပါဘူးကိုအဆင်ပြေတယ်လို့ယူလို့ရပါတယ်ပြန်တော့ဒီမှာအမှန်ချစ်လေးကိုနှိပ်ပေးလိုက်ပါအမှန်ချစ်လေးကိုနှိပ်ပေးလိုက်ပြီဆိုရင်ဒီတက်ပုံဟာဒီလိုမျိုးလေးဖြစ်နေမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီအဖြူအလုံးလေးကိုနှိပ်ပြီးတော့လိုအပ်တယ်လို့ဟိုရှုံလို့ share လို့ရပါတယ်ပြီးရင်တော့ဒီမှာဒီဟာလေးကိုနှိပ်ပြီးတော့လဲဒီလိုမျိုး share လို့ရှုံလို့ရပါတယ်ပြီးရင်တော့ဒီနေရာလေးကိုနှိပ်ပြီးတော့လဲစောင်းလို့ရပါတယ်เนาะဒီမှာဒီပါဇောက်လိုမျိုးနေရာလေးကိုနှိပ်ပြီးတော့ဒါဆိုရင်ဒီနေဒီတက်ပုံကိုကျွန်တော်တို့ပြန်မထားမှာလဲနောက်ထပ်တစ်ခုရှိတာကဒီတက်ပုံဟာဒီတက်ပုံကို flip လုပ်လို့ရပါတယ် flip လုပ်တယ်ဆိုတော့ဒီမှာဒီနေရာလေးကိုသွားလိုက်ပြီးရင်ဒီမှာcross ဆိုတဲ့နေရာလေးကိုတွားလိုက်ပြီးရင်ဒီမှာဒီနေရာလေးမှာเนาะဒါဆိုရင်ဒီအကွက်လေးကိုဒီဖက်ရွှေ့ပေးရမယ်เนาะဒီဖက်ပြောင်းပြန်ဖြစ်သွားတယ်เนาะအဲ့လိုမျိုးလုပ်ရင်လေရတယ်ဒီမှာเนาะဒီမှာအောက်ကနေရာလေးဒီနေရာလေးဒီနေရာလေးကိုနဲ့လုပ်တာเนาะဒါကတော့ပြောင်းပြန်ဖြစ်သွားမယ်เนาะဒီမှာဒီနေရာလေးကဒါဆိုရင်ကျွန်တော်တို့ပုံမှန်တိုင်းပေးထားလိုက်မယ်ပြီးရင်မှန်ချစ်လေးကိုလုံးလိုက်မယ်ပြီးရင်ဒီနေရာလေးမှာဒါကိုနေရာချလိုက်မယ်ဒီအလေးကိုနှိပ်နော်အလေးကိုနှိပ်ပြီးတော့ဒီနေရာလေးမှာဒါကိုနေရာချလိုက်မယ်ပြီးရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီနေရာထဲကိုဝင်ရပါမယ်ဒီမှာအပြာရောင်လေးဖြစ်နေတဲ့နေရာဒီအပြာရောင်လေးဖြစ်နေတဲ့နေရာထဲကိုဝင်ပြီးပြီဆိုရင်ဒါကိုဆွဲလိုက်ပါဆွဲပြီးတော့ဘာလုပ်ရမလဲဆိုတော့ဒီ stroke ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါ stroke ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဒါကိုဖွင့်လိုက်ပါဒါကတော့ဒီဟိုပါဘောနော်လူရဲ့ပက်ပက်လေးမှာအနာကုတ်လေးတွေထဲအဖြူရောက်အနာကုတ်လေးတွေထဲတာပေါ့နော်ဒါကိုမထည့်ရှင်လဲရပါတယ်ထည့်ရှင်လဲထည့်ပေါ့ဗျာထည့်ရှင်လို့ရှိရင်တော့ဒီနေရာလေးကိုနှိပ်ရပါမယ်ပဲနေရာလေးဆိုတော့ဒီမှာ stroke ဆိုတဲ့နေရာလေးဖြစ်ပါတယ်ဒါကိုနှိပ်ပြီးဒီခလုတ်ကိုဖွင့်လိုက်ပါပြီးရင်ဒီ stroke ဆိုတဲ့နေရာမှာ stroke ကိုတိုက်တဲ့အယောင်ထားလို့ရပါတယ်ဒီမှာဖြူရောက်အနက်ရောက်ပန်းရောက်တိုက်တဲ့အယောင်ထားလို့ရပါတယ်ကျွန်တော်ကတော့ဖြူရောက်လေးပဲထားလိုက်ပါမယ်ပြန်တော့ဒီ stroke ရဲ့အထူအပားကိုကြိုက်တယ်လို့လိုရတယ်လို့လုပ်လို့ရပါတယ်ကဲဒီလောက်လေးထားလိုက်တော့မယ်ပြီးရင်တော့ဒီအမှန်ရှစ်လေးကိုနှိပ်ပေးလိုက်ပါအမှန်ရှစ်လေးကိုနှိပ်ပေးပြီးရင်တော့ကျွန်တော်တို့ဒီနေရာမှာစာရည်တခြားဓာတ်ပုံတွေလည်းထည့်လို့ရပါသေးတယ်စာထည့်မယ်ဆိုရင်ဒီမှာအပေါ်တော့နားလေးမှာရှိတဲ့အပေါင်းလေးကိုတစ်ချက်နှိပ်ပေးလိုက်ပါအပေါင်းလေးကိုနှိပ်ပေးပြီးရင်ဒီနေရာမှာ tag ဆိုတာရှိပါတယ် tag ဆိုတာရှိပါတယ်ဒီ tag ဆိုတဲ့နေရာကိုနှစ်ကျင်းနှိပ်လိုက်လို့ရှိရင်အဲ့ဒီနှစ်ကျင်းမနှိပ်ဘူးဆိုရင်လည်းဘယ်နေရာကသွားလို့ရလဲဆိုတော့ဒီမှာ A ဆိုတဲ့နေရာရှိပါတယ် A ဆိုတဲ့နေရာကိုသွားလိုက်ပြီးရင် edit ဆိုတာရှိတယ်ဒီ edit ဆိုတာကိုနှိပ်ရင်လည်းရတယ်ဒါမှမဟုတ်အဲ့ဒီဒီ tab ဆိုတဲ့ box လေးကိုနှစ်ကျင်းထောက်လိုက်ရင်လည်းရတယ်လက်ကလေးနဲ့နှစ်ကျင်းထောက်လိုက်ရင်လည်းရတယ်ပြီးရင်ဒီနေရာမှာကိုလိုရှင်တဲ့စာကိုရေးပေါ့နော်ဒီ email ဆိုတော့ video within the a car in the car ဒီလို you for all ဘယ်လိုလုပ်လဲဘယ်လိုလုပ်ရလဲပြန် question mark လေးထည့်လိုက်မယ်ပြီးရင် okay လေးကိုနှိပ်ပေးလိုက်ပါ okay လေးကိုနှိပ်ပေးလိုက်လို့ပြီးရင်ဒီစာလေးကိုကျွန်တော်တို့လိုအပ်သလိုဒီဇိုင်းလေးပေါ်ပေးมาဖြစ်ပါတယ်စာလုံးကိုကြီးအသေးကိုပို့လို့သလိုရှုံလို့ share လို့ရပါတယ်ပြီးရင်တော့ဒီစာလေးကိုကျွန်တော်တို့ကဘာလုပ်มาလဲဆိုတော့ဒီမှာစာကိုကျွန်တော်တို့စာကိုပြုပြင်နေဆိုရင် A ဆိုတဲ့ဒီမှာ A ဆိုတဲ့နေရာလေးကိုတွားရပါမယ်ပြီးရင်တော့ဒီမှာစာလုံးရဲ့ဒါကကာလာအယောင်เนาะစာလုံးရဲ့အယောင်ကိုကြိုက်တယ်လို့အယောင်လုပ်လို့ရတယ် gradient အယောင်လေးတုံးလို့ရတယ်လို့ရိုးရိုးကာလာလေးတုံးလို့ရတယ်เนาะကျွန်တော်ကတော့ဒီအဖြူအယောင်လေးပဲတုံးလိုက်တော့မယ်ပြီးရင်တော့ဒီမှာ
อีดีมีมาซาก็รอดีมาพ่อดีพ่อตัวมีไปยาเลยเนาะดีซอฟต์แวร์เรามาก็ดีมาแต่ชาอังกฤษอะไรส่วนใหญ่แต่ชาพ่อเนี่ยมีอะไรชีเนาะดีมาซาลอนอะไรมีอะไรชีเลยใจเด็ดพ่อกูอยู่วิโรตงเลยอย่าไปเลยพี่เนาะดีมาสไตล์สุราชีว่าเลยบีสุวิโรเลยสไตล์สุวิโรแต่บีกูให้เราเลยชีซาลอนวันนี้ทัวร์มาพี่บาร์เลยทัวร์มาพี่บาร์เลยไอ้กูให้เราเลยชีเนาะซาวมาพี่บาร์เลยดีกว่าอยู่ก็รออันดับไลน์บาร์พอเลยซาลอนเอาการนี่วิโรยิ่งจ้องนะพี่บาร์เลยอันดับไลน์ครูมีอันดับไลน์นี่บอลามันพี่บาร์เลยเราจะเนาะอันดับไลน์ผมต้องว่าวูโบไปอยู่ตรงไหนบ้างไหมพี่เนาะดีมาคัพสุราชีบาร์เลยคัพสุราบาร์เลยสุราที่ซาลอนนี่วันนี้ลูกเวียร์อะพี่บาร์เลยซาลอนนี่วันครูมีกูเวียร์อะพี่บาร์เลยกูเวียร์เนาะดิซาลอนนี่ก็ไม่กวยတော့ဘူးဒီတိုင်းပဲထားလိုက်တော့ပြီးဒီမှာ background ဆိုတာရှိပါတယ် background ဆိုတာဘာလဲဆိုတော့ဖွင့်ကြည့်လိုက်မယ်ဒီမှာနောက်ခံ background ဖြစ်ပါတယ်ဒီစာရဲ့နောက်ခံ background ဒီနောက်ခံ background ကိုလည်းတိုက်တဲ့အကြောင်းဒီသုံးလို့ရပါတယ်မသုံးရင်လည်းရပါတယ်ကျွန်တော်ကတော့မသုံးတော့ပါဘူးပြီးတော့ဒီမှာ align ဆိုတာရှိပါတယ် align ဆိုတာ alignment ကိုကြောတာပါစာကိုချိန်ကြည့်မယ်ဒီဘက်ကိုဘယ်ဘက်ကိုညာဘက်ကိုကပ်မှာလားဘယ်ဘက်ကိုကပ်မှာလားအလင်းမှာထားမှာလားကျွန်တော်ကတော့အလင်းမှာပဲထားလိုက်ပါမယ်ပြီးရင်တော့ဒီမှာ spacing ဆိုတာရှိပါတယ် spacing ဆိုတာကနေပြီးတော့ဒီစာလုံးတွေကိုဒီလိုမျိုးကျဲသွားအောင်လုပ်တာဖြစ်ပါတယ်ကျဲကျဲလေးဒီလိုမျိုးကျဲကျဲလေးလုပ်တာဖြစ်ပါတယ်ဒီ defense နဲ့ရွှဲလိုက်မယ်ပြီးရင်တော့ဒီမှာ line spacing ဆိုတာရှိပါတယ်ဒါအစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းဒီလိုမျိုးဟိုဒီလိုမျိုးစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကိုဒီလိုမျိုးခွဲသွားအောင်လုပ်တာဖြစ်ပါတယ်ဒီလိုမျိုးတကြောင်နဲ့တကြောင်ကိုရှားသွားအောင်လုပ်တာဖြစ်ပါတယ်ပြီးရင်တော့အမှန်ရှိလေးကိုနှိပ်ပေးရပါမယ်ပြီးကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီမှာ stroke ဆိုတာရှိပါတယ် stroke ဆိုတာကနေပြီးတော့ဒီကျွန်တော်တို့ခုနကလူပုံမှာတုံးခဲ့တဲ့ဘက်ဘက်ဘက်လေးကဒီ line တွေထည့်တာဖြစ်ပါတယ်ဒါအမဲရောင် line ဖြူရောင်ဆိုရင်ပျောက်သွားမယ်ဒီမှာဒါအများဝါလို့ပါတယ်ဒီလိုမျိုးလေးဖြစ်ပါတယ်ဒီမှာကျွန်တော်ကတော့ဒီနေရာမှာအမဲရောင်လေးပါပါလေးပဲသုံးလိုက်ပါမယ်။ဒါမှမဟုတ်အဖြူရောင်သုံးရင်လည်းရပါတယ်။ဖြူရောင်သုံးရင်တော့ဆာလုံးကအရင်ကြီးဟိုဟာလင်းဝါးမှာဖြစ်တဲ့အတွက်ကျွန်တော်အမဲရောင်ပါပါလေးပဲ။အမဲရောင်ပါပါလေးပဲသုံးလိုက်ပါမယ်။ပြီးရင်တော့ဒီမှာ shadow ဆိုတာရှိပါတယ်။ shadow ဆိုတာကအပြင်တော့အရိပ်ထည့်တာဆာလုံးတွေမှာအရိပ်ထည့်တာဖြစ်ပါတယ်။ဒါလေးဖွင့်လိုက်ဒါလေးဖွင့်လိုက်ပြီးပို့ပြီးတော့ထင်းလာမှာဖြစ်ပါတယ်။ဒီ shadow တွေကိုကိုကြိုက်တယ်လို့ဒီနေရာတွေကနေပြီးတော့ကိုကြိုက်တယ်လို့ကစားလို့ရပါတယ်ပြီးတော့ဒါ inner shadow ဖြစ်ပါတယ် inner shadow ဆိုတာစာလုံးရဲ့အထဲမှာမှောင်ဝအောင်လုပ်တာဖြစ်ပါတယ်ဒါကတော့ကျွန်တော်သိမသုံးပါဘူးပြီးတော့ဒါ emboss ဖြစ်ပါတယ် emboss ဆိုတာဘယ်လိုလုပ်တာလဲဆိုတော့ဒါကစာလုံးတွေကိုပို့ပြီးတော့ဟိုဟာဖြစ်သွားအောင်လို့လုပ်တာပါဒါကသိပြီးတော့သုံးရတာအဆင်မပြေပါဘူးတကယ်လို့မိတ်ဆွေတို့ရဲ့ဖုန်းထဲမှာသုံးလို့ရတယ်ဆိုရင်လည်းသုံးကြည့်ပေါ့ဗျာဒီတော့အားတော့ perspective ဖြစ်ပါတယ် perspective ဆိုတာဘာလဲဆိုတော့ဒီခလုတ်ကိုဖွင့်လိုက်ပါဖွင့်လိုက်လို့ပြင်ဒီမှာစာလုံးကိုကိုလိုတလိုဒီမှာ share ဆွဲလို့ရပါတယ်ဒီအလုံးလေးတွေကိုဆွဲပြီးတော့ကိုလိုတလိုလုပ်လို့ရပါတယ်ဟိုကဘယ်လိုပုံစံမျိုးနဲ့ထားရှင်းတာလဲဆိုတော့ကိုစိတ်ကြိုက်ဒါကိုပြုလုပ်လို့ရပါတယ်ကျွန်တော်ကတော့ဒါကိုဘာမှမလုပ်တော့ပါဘူးဒါကိုပိတ်လိုက်ပါမယ်ဒီလိုမျိုးရှိတော့ကတုံးရှင်နေဆိုရင်လည်းတုံးလို့ရပါတယ်စာလုံးတွေကိုပို့ပြီးလမ်းဝအောင်လုပ်လို့ရတာပေါ့နော်ပြီးရင်ဒီညမှာ 3D test ဖြစ်ပါတယ် 3D test ကိုဖွင့်လိုက်လို့ရှိရင်စာလုံးတွေက 3D ပုံစံမျိုးတွေဖြစ်လာမှာဖြစ်ပါတယ်ဒီ 3D ပုံစံမှာဒီလိုတစ်မျိုးဒီလိုတစ်မျိုးရှိပါတယ်ဒါက 3D ထူွားလို့ဖြစ်ပါတယ်ဒါကိုနည်းနည်းလေး short လိုက်ဒီညကနည်းနည်းလေး short လိုက်လို့ရှိရင်စာလုံးကနည်းနည်းကြီးကောင်းသွားမှာဖြစ်ပါတယ်ပြီးရောထည့်ပြီးရင်တော့ဒီမှာမန်ချစ်လေးနှိမ့်လိုက်ပါပြီးဒီမှာ shadow ဖြစ်ပါတယ် shadow ဆိုတော့အောက်ကနေပြီးတော့ဒီအရိပ်ကလေးလိုလိုပေါ်တာဖြစ်ပါတယ်ဒီမှာတွေ့လားကျွန်တော်ရဲ့အင်ဂျီမှာအောက်ဒီစာတန်းရဲ့အောက်ဆုံးသားလေးမှာအမဲရောင်အတန်းလေးတွေ့လားအဲ့ဒါမျိုးဖြစ်ပါတယ်ဒါကတော့သုံးရင်လေးရတယ်မသုံးရင်လေးရပါတယ်ကျွန်တော်ပိတ်လိုက်ပါမယ်ပြီးနောက်ဆုံးကတော့ reflection ဖြစ်ပါတယ် reflection ဆိုတာဒီလိုပေါ့နော်စာလုံးတွေကိုအရိပ်ထင်တာပေါ့နော်ဒီလူတယောက်ကနေပြီးတော့ဒီရေဟွာရေကန်နားမှာတွားလိုက်လို့ရှိရင်ကိုယ့်ရဲ့ reflection ကရေကန်ထဲမှာပေါ်နေတယ်လို့မျိုးအဲ့လိုမျိုးလေးဖြစ်အောင်လုပ်တာဖြစ်ပါတယ်။ဒါမသုံးပါဘူး။ဆီရိုးမှာသုံးရှင်လေးသုံးပေါ့နော်။
ถ้าส่วนใหญ่เจ้าหนูรู้กันวิโรถ้าอยู่เช่นเนี้ยที่เทปองเล็กตัวงอยู่โลโลปีบาบีนอกจากว่าก็เทศเนี้ยว่าโลโก้ดีตัวกูเลยอยู่ตรงโลยาบาร์เลยแต่ชาก็เทศเนี้ยอาวิโก้เทโลยาบาร์เลยเจ้าหนูตะคุกเทปยาบาร์เลยดีมาเจ้าหนูก็ที่เป็นโอเล่ตัวงอยู่ตรงปีบาบาร์เลยเกดีดาลีโอกูใจเดนี่อะไรมาทาเลยอะไรดาดาลีมาไม่หกบาบุกมากูใจเดฮาร์วิโออยู่ตรงเลยอะไรเดชะฮาร์วิชามิอารีมิอารีบาร์เลยส่วนเนาะดาลีโอดีมาดีมิอารีโอเท้าปีนดีมิอารีโอเท้าไล่ปีนเนาะดีมาดาซาดีซาลีโอเท้าไล่ปีนดีมิอารีโอเท้าไล่ดีมิอามาดีดีมิอามาเนาะดีมิอามาดีโดดรอสุราปัวลาลีมีดรอสุราการีบีโอว่าโกโกรันสเวลยาเรมีอะไรบ้างเนาะดีเนี่ยมาโกโกรันสเวลยาเรมีอะไรสุรากาดีมาจันนโลกที่เมียเนาะแต่ก็ว่าสเวลเมสุยดีมาพอว่าปองเลสุราอุนิไลดีสอรี่ปองเลอุนิไลดีดูนิวเชไลเชไลดีดาวเปลี่ยนบิดอุนิไลดีกูรู้เช่นเดียร์อายังอุยไลดีสเวลยาบาบียังบ้างเนาะโซลูชันเดไซน์นี้ช่วยเลยอะไรแล้วมีอะไรเทระบ้างเนาะแต่ว่าจะเนาะต้องรู้ว่าบุไม่ใช่รู้เซนจิจาบ้างเนาะจะเนาะเราอยู่อยู่ชิ้นเดียวเราไล่บ้างไหมที่เราดีปองเลยโอเปียนได้วิวโคเยออริจินัลปงเซนไตถ้าไล่บ้างไหมที่เราดีปองบอกว่าปองสุดเนี่ยเลยโอเปียนได้ไล่บ้างแค่ดีลูซูยินเราจะเนาะรู้ดีดีหลาดได้ผมลุกได้ไปงานในวิวปีตัวบาบีปีตัวแรกค่ะจันโอรุดีได้ผมก็บลูเซียมเลยสูรอดีจันโอรุดีมาปัวปองสูรอะไรสิบาร์เลยขอสอรี่ดีปองสูรเบนอะไรก็ดีมาเซฟสูรเนี่ยอะไรสิบาร์เลยดีปัวมานอดีปัวมานอปัวมาดีมาเซฟสูรเนี่ยอะไรสิเอริเซฟสูรเนี่ยอะไรวันนี้ไลฟ์เซฟเอสเอ็มเอสูรอะไรสิเอออะไรวันนี้ไลฟ์ปีนี้เนาะဒီမှာဒီ depth ဆိုတဲ့နေရာလေးမှာဒီမှာကိုလိုရှင်ရဲ့ depth ပုံရဲ့ quality ကိုရွေးရှိလို့ရတယ်ကိုက quality အနိုင်နဲ့ယူမှာလားဒါမှမဟုတ်အမြင့်နဲ့ယူမှာလား depth အတိုင်းပဲထားမှာလား depth ဆိုတာက system ကနေပြီးတော့ဆုံးဖြတ်ပြမှာပေါ့နော်ဒါဆိုကျွန်တော် depth နဲ့ပဲယူလိုက်မယ် depth နဲ့ယူပြီးတော့ save to gallery ဆိုတော့နှိပ်လိုက်မယ်ဒါဆိုရင်တော့ပြီးပါပြီပြီးရင်တော့ကျွန်တော်တို့အဲ့ဒီ depth ပုံလေးကိုကျွန်တော်တို့ထည့်ရှင်တဲ့ဗီဒီယိုဖိုင်မှာသွားထည့်ရမှာဖြစ်ပါတယ်။အဲ့ဒီဗီဒီယိုဖိုင်မှာသွားထည့်ဖို့အတွက်ကျွန်တော်တို့မှာ YT Studio ဆိုတာလိုအပ်ပါတယ်။ဒီမှာဒီ YT Studio ဆိုတဲ့ application လေးကို download ဆွဲထားရမှာဖြစ်ပါတယ်။ဒီ YT Studio ဆိုတဲ့ application ထည့်ကိုဝင်လိုက်ပါမယ်။ပြီးရင်တော့နေပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုထည့်ဖို့သွားလိုက်ပါမယ်။ကျွန်တော်တို့ရဲ့သက်ဆိုင်တဲ့ဗီဒီယိုမှာပေါ့နော်ကျွန်တော်ဒီနမူနာတစ်ခုအနေနဲ့လုပ်ပြပါမယ်။ကျွန်တော်ကဒီဗီဒီယိုလေးမှာအဲ့ဒီ depth ပုံလေးကိုထည့်ပြပါမယ်။ဒီ depth ပုံကိုမထည့်ထားဘူးဆိုရင်ဒီဗီဒီယိုမှာပေါ်ရှင်တဲ့သူ့ရဲ့ဗီဒီယိုထည့်မှာပါတဲ့ depth ပုံလေးတစ်ပုံကိုသူကယူလိုက်ပြီးတော့ဒီပေါ်ရှင်တဲ့ပုံပေါ်အောင်လုပ်မှာပေါ့နော်။ဒါဆိုရင်ကျွန်တော်တို့ဒီမှာဒီ dashboard ဆိုတာရှိတယ်။ဗီဒီယိုဆိုတာရှိတယ်။ဒီအကြောင်းလေး၃ကြောင်းကိုနှိပ်ပြီးရင်ဒီဗီဒီယိုဆိုတဲ့နေရာကိုဝင်လိုက်ပါ။ဗီဒီယိုဆိုတဲ့နေရာကိုဝင်လိုက်ပြီးရင်ဒီမှာကိုထည့်ရှင်တဲ့ဗီဒီယိုဖိုင်ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာခဲတံလေးရှိပါတယ်။အဲ့ဒီခဲတံလေးကိုနှိပ်လိုက်ပါ။ခဲတံလေးကိုနှိပ်ပြီးဆိုရင်နောက်ထပ်ဒီမှာခဲတံလေးတစ်ခုရှိပါတယ်။အဲ့ဒီခဲတံလေးကိုနောက်ထပ်တစ်ကြိမ်ပြန်နှိပ်ပါ။ဒါကတော့သူကနေပြီးတော့အဲ့ဒီဗီဒီယိုမှာပါတဲ့ depth ပုံလေးကိုယူသုံးပါလားဆိုပြီးတော့ကို recommend လုပ်ထားတာဖြစ်ပါတယ်။ကျွန်တော်တို့ကဒီပုံလေးကိုမသုံးပါဘူး။ကျွန်တော်တို့ကိုယ်တိုင်လုပ်ထားတဲ့ depth ပုံလေးကိုထည့်มาဖြစ်ပါတယ်။ဒီမှာ custom thumbnail ဆိုတာကိုတွေ့လား။အဲ့ဒီ depth ပုံကို thumbnail လို့ခေါ်ပါတယ် custom thumbnail ဆိုတော့ကိုတိုင်းစိတ်ကြိုက်ထဲမဲ့ပုံလို့ပြောတာပါဒါဆိုရင်ကျွန်တော်တို့ဒီ custom thumbnail ဆိုရယ်နေရာလေးကိုဝင်လိုက်ပါတကယ်လို့ဒီနေရာမှာကိုလုပ်ထားတဲ့ပုံကမပေါ်ဘူးဆိုရင်ဒီများလေးကိုနှိပ်လိုက်ပြီးရင် image ဆိုတာလေးကိုနှိပ်လိုက်ပြီးရင်ကိုလုပ်ထားတဲ့ file ကနေပြီးတော့ကျွန်တော်တို့ pixel less ဆိုတဲ့ application နဲ့လုပ်ထားတာဖြစ်တဲ့အတွက် pixel less ဆိုတဲ့ file ထဲမှာရှိမှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ pixel less ဆိုတဲ့ file ကိုဝင်လိုက်မယ်ကိုလုပ်ထားတဲ့ depth ပုံကအပေါ်ဆုံးမှာရှိနေမှာဖြစ်ပါတယ်အဲ့ဒီ depth ပုံကိုထောက်လိုက်ပါထားလို့ရှိရင်ဒီလိုမျိုးပေါ်နေမှာဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်တို့ဒီမှာ slash ဆိုတာလေးကိုနှိပ်လိုက်ပါ။ပြီးရင်တော့ဒီမှာကျွန်တော်တို့ save ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်
ดาสุยปีบาบีดีจันโอรุเยวิดีโอไฟมาดีคัสตอมเต็มเลโก้ดีดิลูมิโอคาบาปงเลโก้จันโอรุเทโลปีบาบีดีเมื่อสุนยาอาลงเลอาลงเซนติจาบาซีจันโอรุนับถ้าวิดีโอเรามาเปลี่ยนตัวจาบาเมถ้าเกิดว่าจันโอเยชันเอโก้สับไฟมาลูยาเดบุสุยเลสับไฟลูกทากเอโก้ตั้งโซชิมาเรพี่รอดีวิดีโอเลโก้ใจนิดเดียวสุยเลไลท์โซเรคลาวเลโก้ในเบเกบาคมยาอาลงเวจะมาชันตาจาบาซี